ဆာလံချံအခန်းကြီး63အငယ်1မှ8အိုးဖျားသခင်အကျွန်ုပ်အော်ဟစ်ခြင်းကိုနားထောင်၍အကျွန်ုပ်၏ပတ္ထနာစကားကိုမှတ်တော်မူပါစိတ်နှလုံးညှိုးငယ်လျက်မြေကြီးဆုံးမှကိုရော့ကိုအကျွန်ုပ်အော်ဟစ်ပါ၏အကျွန်ုပ်အထက်၌မြင့်သောကြောက်သို့အကျွန်ုပ်ကိုပို့ဆောင်တော်မူပါကိုတော်သည်အကျွန်ုပ်ခိုးလုံရာရန်သူတို့ရှေ့မှခိုင်ခန့်သောရဲတိုက်ဖြစ်တော်မူ၏တဲတော်၌အစဉ်နေပါမည်အတောင်တော်ဖုံးအုပ်ရာ၌ခိုးလုံပါမည်အိုးဖျားသခင်အကျွန်ုပ်ပြုသောတစ္ဆာဂတိတို့ကိုကြားတော်မူ၏နာမတော်ကိုကြောက်ရွံ့သောသူတို့၏အမွေကိုကျွန်ုပ်အားပေးတော်မူလိမ့်မည်ရှင်မြင်၏အသက်နေ့ရက်ကာလကိုရှင်းစေတော်မူ၍နှစ်စဉ်မပြတ်နေဆထာဝရတည်ပါစေသောဖျားသခင်ရှေ့တော်၌အနန္တကာလပတ်လုံးနေတော်မူစေသတည်းကုဏာနှင့်တစ္ဆာတော်သည်သူကိုစောင့်မစေတည်းတို့ဖြစ်၍နေ့ရက်အစဉ်တိုင်းတစ္ဆာဝတ်ကိုဖြည့်ခြင်းဟာနာမတော်ကိုအစဉ်အမြဲထောမနာတည်ခြင်းဆိုပါလေအံ့တည်း